ကိုင်းပြနားရှင်သားကြီး Facebook ကနေရလာတဲ့စာလေးတစ်ခုဖတ်ပြမယ်နော်ကျုပ်ကတဘာဝလွန်ဖြစ်ရတွေစိတ်ဝင်စားပါတယ်ဒါနဲ့စကိုင်းထောင်ကဆရာတော်တဘာနဲ့စကားဆက်ပြီးတော့အဲ့ဒီဦးစင်းရဲ့ဖိတ်ခေါ်ချက်ရသူ့ကြောင့်ကိုအလဲလိုက်သွားပါတယ်ဦးစင်းရဲ့ချောင်းဝင်ထဲမှာစိတ်ရောဂါခံစားနေရသူတွေအတော်များများတွေ့လိုက်ရပါတယ်ဆရာတော်ကစေယောဂါရှင်တွေနဲ့စကားပြောကြည့်ပါလို့မိန့်လာကြ။ဘာမှန်းထူးခြားမလဲသိချင်သားပါတယ်။ဦးလေးခင်ဗျားရဲ့နာမည်လေးသိပါရစေ။အေးငါဒီကစကြဝဠာကိုတော့ဖြစ်တော်တကူ။ဂျန်တဲ့သူတွေကလည်းသူ့ထံကအလူရဖြေကြပါတယ်။ဂျုတ်ကတရားမဲမ။ဂျုတ်ကဒိန်ပရူပနာမင်းကြီးဗျ။အကျဉ်းုပ်ကအတူရပါလားဖြေကြတာကထူးခြားခြင်းအပြင်တရားမှအစင်နေနဲ့မင်းရုပ်ကစိုးလေးတောင်မပါဘူးအကုန် heavy တွေကြီးပဲဆရာတော်ကပြုံးကြည့်နေတယ်ပြီးတော့မှအသာလေးလက်ကုပ်ပြီးကျောင်းကြီးကိုခေါ်သွားပါတယ်မုံနေကော်ဖီတွေနဲ့ဧကန်ပြောပြတယ်သူတို့အားလုံးကဝိဇ္ဇာယူနှက်ယူဓာတ်ယူရေရရာယူတွေလေကျင့်စဉ်နေဖောက်ပြန်ပြီးလမ်းလွဲကုန်ကြတာဦးစင်းကတနာလို့ခေါ်ယူကျွေးမွေးစောင့်ရှောက်ပေးထားရတယ်တင်းမဗျာသူတို့ကိုစေဝါကုတာမပေးဘူးလားဗျာကုတာပေါ်တကားရဲ့ဦးစင်းမှာတရားမင်းကိုယ်တိုင်ဆက်သားထားတယ်စီအမရီရှိတယ်လေတင်းမအေးတရားမင်းကဆက်ထားတာဟုတ်လားဗျာဟုတ်တယ်တကားဦးစင်းကသူ့ထဲပါဝါမြင့်နေဘယ်သူမှရှောင်မပြောနဲ့ဦးစင်းကဗျက်မာကြီးကွဲ့ကျုံလဲဖနက်ခါကြထိုးပြီးအသာလစ်ခရတော့တယ်ကဲကောင်းဗျဒုဒအတန်လဲတိတ်မထွက်ချင်းထွက်ချင်းဖြစ်နေတဲ့အချိန်လေးမလို့တော်တော်လေးပဲဖတ်လိုက်ပါတယ်ပြီးတော့အခုရေးသားသူကိုလည်းလိုက်ရှာတာမတွေ့ဘူး credit လိုပဲပေးထားတာတွေ့တဲ့အတွက်မူရင်းရေးသားသူကိုလည်းဒီကနေပဲခွင့်တောင်းလိုက်ပါရစေ။ကျေးဇူးတင်ပါတယ်ရှင်။ကျွန်တော်တူတာပါ။